ချင်းပြည်နယ်အကြောင်းလေးလည်းမိတ်ဆက်ပေးပါအောင်ရှင်ချင်းပြည်နယ်အောင်ချင်းပြည်နယ်ကတော့အမကချင်းတောင်ကိုမနစ်ကဖေဖော်ဝါရီမှာတက်ခဲ့တယ်အမအရင်သဘောကျတာကတော့အဲ့ချင်းမှာတိမ်ပင်နေကြီးရတာအရင်ကြိုက်တာဟုတ်ကဲ့ပါမနစ်ကအမကတဲခဲ့တာဖရိုဇန်ဘရစ်လားအိမ်အိမ်မှာတဲခဲ့ဒီနေ့ကတော့အမစကိုင်းပယ်လေးဆိုတာတဲဖို့ဟုတ်ကဲ့ပါဟောလောက်တာပုတ်ကင်လောက်တာပေါ့နော်အိမ်မှာဆိုအရ
ုံမြင်းနေရကွာတော်တော်ကိုဖိနေတဲ့မျိုးလေးအမကတော့အရင်သဘောကျတယ်တောင်ပေါ်ထောင်မရောက်သေးဘူးအိမ်မကိုပဲဟိုတော့မနေ့ရောက်ပြီဆိုလို့ရှိရင်တိန်နေရကုန်းသားမှနေနေတယ်လို့ပေါ့စီဗီကိုကြည့်နေရတယ်လို့ဟိုတယ်ကွာဟိုတယ်ရှိမှကွာအဲ့လိုလေးဖြစ်နေတာအဲ့လိုအဲ့ဟိုတယ်တိုင်းကလည်းအဲ့လိုပုံစံလေးစောက်ထားကြတာသူတို့ရှိမှအဲ့ရလုတ်ပြီးတော့အမတို့တောင်တက်တဲ့အခါမှာသူက1500လောက်မြင့်မယ်အမြင်ပြရလေ1500မြင့်တဲ့အချိန်မှာ10မိုင်လောက်ထိကိုအမတို့ကကားနဲ့သွားရတယ်ဘာတောင်လဲမသိဘူး။ဟိုဝီတိုရီယာခေါနုဆောင်လို့လဲခေါ်တယ်။အင်းခေါနုဆောင်လို့လဲခေါ်တယ်။ဝီတိုရီယာနောက်တစ်ခါကဘာလဲကမ်ပက်လက်ပေါ့နော်။မမတို့တဲတော့ကမ်ပက်လက်မြို့ပေါ့။ကမ်ပက်လက်မြို့ပေါ်မှာဟိုတယ်ကြီးရှိတယ်။တက်မယ်ဆိုလို့ရှိရင်အဲ့ဝီတိုရီယာကိုတက်ရတယ်။တက်တဲ့အခါကျရင်ဆယ်မိုင်ထိကိုသွားကားနဲ့သွားလို့ရတယ်။ကားနဲ့သွားပြီးတော့မှအဲ့ရဆယ်မိုင်ရစပြီးတော့တောင်ထိကိုရအောင်တက်တာ။အဲ့လန်တောင်ရှောင်းမှာဆိုရင်ဘာလဲဆိုအဲ့ဟိုအဓိကပန်းနေပေါ့နော်။ပန်းနေတောင်ဆက်လက်ပန်းနေရှိတယ်ငှက်ကြည့်ခြင်းတဲ့သူတွေဆိုလို့ရှိရင်အဲ့ဒီလမ်းလျှောက်လို့ရတယ်လေလမ်းလူသွားလမ်းစွာလေးတွေဝင်လို့ရှိရင်နိုင်ငံခြားသားတွေဆိုငှက်သွားကြည့်တယ်အထဲမှာငှက်တင်ငှက်မျိုးစုံရှိတာပေါ့အဲ့ဒါနဲ့အမတို့ကတော့ဒီကားလမ်းတက်တာများတယ်ဒီကားလမ်းတက်တဲ့ရတက်တယ်တက်ပြီးတော့အဲ့နေရာမှာတခုကကျတော့ရေခဲအိုင်လေးရှိရရောက်ခံနေမှာအေးတကယ်အမမိုးရွာနေတဲ့အချိန်မှာတော့အဲ့ဒါမခံစားခဲ့ရအခုတစ်ခေါက်သွားရင်တော့အမတွေးလိမ့်မယ်လို့ထင်တယ်ရေခဲအိမ်မှာဆိုလို့ရှိရင်နှင်းနေခဲနေတယ်ရေခဲကန်လို့ရောက်ပြီးဆိုတာနဲ့အဲ့တောင်ထိပ်ကိုရောက်ဖို့ကတော်တော်နီးသွားပြီဒီကအဲတောင်ထိပ်ကိုရောက်ခံနေလေတက်ရတာအရန်မောလေးပဲအမဘလုံးမဆက်မတန်တော့စိုင်ကယ်နဲ့ဆက်တက်ခဲ့ရတယ်ညာတော့တပိုင်းရောက်တဲ့အချိန်မှာပေါ့နော်တောင်မောရောက်သွားပြီဆိုတော့ဟဲ့ငါအောင်မြင်သွားရင်ဝီတိုရီယာတောင်ကြီးကိုတက်နိုင်နေတယ်ဆိုတော့အရန်ဟိုမှာဖြစ်သွားတာပေါ့ဝမ်းသာသွားတာပေါ့ဟိုမှာကျတော့အဲသူ့ရဲ့ဟိုအဲမှာဟိုမျိုးလေးရှိတယ်ဗာလေအမိုးလေးနဲ့တချို့ကြအိမ်မှာမိဘုံဖွဲတွေလောက်ကြတယ်ဟုတ်ကဲ့ပါခဏလေးစားကြတယ်တောက်ကြတယ်မိဘုံမှာတဏှာကြီးလောက်နေပြန်ဆင်းတယ်ပေါ့တောင်မှာတော့ဒါနဲ့ဟိုဘက်ကိုဆင်းသွားမယ်ဆိုလို့ရှင်လွင်မိုးသွားခဲ့တဲ့ချင်းရွာလေးတွေလीလွင်မိုးခီးသွားဆိုရိုက်တဲ့နေရာရဲ့အဲ့ချင်းရွာလေးတွေရှိတယ်ဒါပေမဲ့အိမ်ဘက်ကိုဆက်သွားနိုင်ရင်တော့အရန်ကောင်းတယ်ဟုတ်ကဲ့ပါအဲ့ဆိုတော့အဲ့နောက်မှာတကယ်ကိုသူတို့ရဲ့လုံဝကိုချင်းလူမျိုးတွေနဲ့ရိုးရပါတော့အဲ့ဒီဟာတောင်အောက်ကိုဆက်ဆင်းရတာသူတို့ဒေသခံတွေဆိုဘလို့သွားလဲဆိုရင်ဆိုင်ကယ်သွားတယ်သူတို့ဒေသခံကိုတချို့ဆိုလို့စားနပ်ရိက္ခာတွေဆိုကားတွေသွားခိုင်းတာရှိတယ်ပုံမှန်တော့သွားလို့မရအောင်အဲ့တောင်ကသူတို့ကဒီအောက်ကနေကမ်ပက်လက်မျိုးကနေပြီးတော့အဲ့ဒီဝီဒိုရီယာတောင်အောင်တက်တယ်ဝီဒိုရီယာမှာအောက်ကိုသူတို့ရွာအောင်တစ်ခါပြင်ဆင်ရတာသူကနေတူတူကအဲ့လိုဆိုင်ကယ်နဲ့နေရှိနေရပါတော့အဲ့လိုမျိုးသူတို့ကရှူကင်းနေရတော့လားရှူကင်းရတော့အရန်လာတယ်ရှူကင်းလာတဲ့အမားကမိုးရွာတဲ့အတွက်ကြောင့်အဲ့အချိန်မှာအရန်မခံစားခဲ့ရလို့မကျင်တယ်လို့ခုတစ်ခါပြန်သွားကြည့်ရမှာနော်ပြန်သွားမှာပေါ့နော်ကျင်တယ်လို့ပြောရင်အခုမှတေချာစာပြန်ရေးမယ်ဆိုပြီးတော့လေအမားလည်းဒီ blog ကိုထောင်တာမကြသေးဘူးအော်ဟုတ်ကဲ့ပါအမားဟုတ်ဒါကြောင့်ဒါဆိုရင်မကူရန်နဲ့ဒီ travel center ထောင်လာတယ်ပေါ့နော် travel center လည်းအမားထောင်ထားတယ် travel center လည်းထောင်ထားအဲ့ဒီအဲ့ blog လည်းအဓိက blog လည်းရေးနေတာပေါ့နော်အဲ့ဒါကြောင့်ဟုတ်အမား blog မှာရေးလိရှိရဲ့ပေါ့နော်စာရီကဘလိုမျိုးအသားပေးပြီးတော့အဓိက review ရေးလို့ရှိတယ်။ဟိုကြောက်ရောက်ပို့ပြီးတော့ရေးတယ်။ခီးတခုသွားမယ်ဆိုရင်ဟိုပရိသတ်တူဘလိုအသိပညာမျိုးပေးပြီးတော့ရေးလို့ရှိတယ်ရှင့်။အမရေးတာများတာကတော့အမဒီလိုသွားခဲ့တဲ့စသွားတဲ့လမ်းကြောင်းလေးတွေပေါ့နော်ပြီးတဲ့အခါကျရင်တက်နိုင်ဆုံးကတက်တက်တတတည်းဖြစ်ရမယ်ဘလိုလမ်းလို့ရွေးတယ်ဆိုအမ travel center ထောင်းထားတယ်ဆိုပေမဲ့ဒါနဲ့တိုးနဲ့သွားမှရလို့မဟုတ်ဘူးလေတချို့ကြတယ်ကိုယ့်ဘာသာကိုသွားတဲ့အခါကျလို့ရှိရင်ဘလိုလမ်းကြောင်းကိုရွေးရင်အသင့်တော်ဆုံးဖြစ်မယ်မကားဆိုလို့ရှိရင်လည်းတခါကျတိုးနဲ့သွားတဲ့အခါကျတော့မသွားချင်တာရှိတယ်တချို့ကြတော့လေကိုယ့်အစီအစဉ်နဲ့ကိုသွားချင်လို့ရှိရင်ဘလိုတက်တာဟိုတယ်ကြီးဆိုလို့ရှိရင်ဘယ်ဟိုတယ်လေးတွေအမတဲခဲ့တဲ့ဟိုတယ်လေး review ရေးတယ်ပြီးလို့ရှိရင်အမကအဓိကကအဲဟိုတယ်နဲ့အစားအသောက်ကိုမှအရင်အလေးပေးတယ်ကိုကကိုလည်းအရင်ကြိုက်တယ်အဲ့ဒါလေအဲ့တော့ဟိုတယ်ကောင်းတွေကိုမြို့တစ်မြို့ရောက်ပြီဆိုလို့ရှိရင်အမအကုန်လိုက်လေလာတယ်လိုက်လေလာအဲ့ဒီကဟိုတယ်ကောင်းတာလေးတွေကိုဒီဘက် page မှာအမအမြင်နဲ့သူတို့ review ပေးဘယ်ဟိုတယ်ဆိုဘလို့ရှိတယ်ပေါ့နော်ဈေးနှုန်းလေးတွေကဘလို့ဆိုသူတို့အမြင်နဲ့အမအဲ့ဒီ page မှာအမြင်နဲ့ရေးဖြစ်တယ်ပြီးရင်စားတောက်ဆိုင်လေးတွေစားတောက်ဆိုင်လေးဈေးတက်တက်တာနဲ့အဲ့ကောင်းတာလေး service ကောင်းတဲ့ဟာလေးအဲ့ဒါအဓိကအဲ့လိုမျိုးရေးတယ်ပြီးရင်ကိုသွားခဲ့တဲ့လမ်းကြောင်းတွေမှာအဲ့မျိုးရဲ့အဓိကအချက်ချာကြပြီးတကတချို့ကြတော့သွားပြီးလို့ရှိရင်ဘယ်သွားမှမသိတာမျိုးရှိတယ်လေနေရာကြီးကလည်းဟိုဟန်ပြောအဲ့ထက်ကအကောင်းဆုံးဟာလေးတွေရွေးရွေးထုတ်ပြီးတော့အမအနေနဲ့ကောင်းမယ်ထင်တာပေါ့နော်အဲ့လိုအားလေးကိုထုံပြီးရေးတာရှိတယ်။ဟုတ်အဲ့ဆိုကိုစီစဉ်တဲ့ကိုအဲ့လိုသွားတာနဲ့တိုးရီနဲ့စီစဉ်ပြီးသွားတာရဲ့ကွာခြားချက်ကဟောပါဖြစ်မလဲ။တိုးရီနဲ့ဆိုတော့အမအနေနဲ့ကတော့နေရာတက်လို့မျိုးအခုပရာဂျုတ်အမဆွဲထားတာရှိတယ်။ပရာဂျုတ်လို့အဲ့လိုနေရာတက်လို့ဆိုတော့တိုးနဲ့သွားတာအဆင်ပြေလိမ့်မယ်။ဒါပေမဲ့အဲ့နေရာကိုတစ်ခါတစ်ခါလောက်ရောက်ဖူးပြီးပြီးဆိုရင်တော့နောက်တစ်ခါထပ်သွားခြင်းရင်ကိုအစီစဉ်တဲ့ကိုကတော့ပို့အဆင်ပြေမယ်လို့ထင်တာ။အမလည်းတိုးတော့လုံနေတာပဲ။လုံနေရဆိုတော့တိုးနဲ့ကြတော့လည်းပဲလူများနဲ့သွားရတယ်ပြီးလို့ရှင်မြ мян သွားတော့မြ мян စင်းအဲ့လိုမျိုးတွေတော့ရှိတာပေါ့နော်တချို့ကွက်ကိုအေးအေးဆေးဆေးသွားခြင်းတဲ့သူခီးသွားတာတကယ်ကြီးကိုဝါသနာပါတဲ့သူဆိုတော့ကို့စီစဉ်တဲ့ကိုကို့လမ်းကြောင်းကိုဆွဲသွားတာတော့အကောင်းဆုံးဖြစ်မယ်အ
lanchang atit soe no kok ko twa lo asin bi aku chin naw lo tet de soe no ama ka ho wa myo pyo review lo myo pyo chin ne soe ni chin naw soe no to ne twa da kaung ne ba bi lo soe tacho a kwa ko twa de ya de a lo ma to ne ma twa au so lo shin ne data khan khai ko kho tin ne okay ba taung tet de niya ma le tru data ye ho wa ani tha de shi ye tacho soe ei ma ama ka lan ma so pan ma khu ya so da ye shi ye ma ti yu tacho khali de pan khu de pan khu de twa chaung ei chin taung ye de ke a la ei pan niya de ke ko ei pan ho khu lite de twa chaung di tru ye a la de ma shi daw phit twa ma le a chaung data khan khai ke instruction taung twa da akaw song me ama twa de a chain twa so foreigner ti ya pyaw da de ye ti pyaw twa da okay ba tru a lo ngat chin ye ne le ငှက် ခြင်း ਨੇ ဆိုပါအဲ့ဒီဒေသခံကဒီမတော်နဲ့ဆိုနေညာတော်မိတာဖြစ်မှာပေါ့နော်အဲ့လိုမျိုးအဲ့လိုလေးတွေခိုင်လေးတွေနဲ့ခေါ်သွားတာတော့အဆင်ပြေမယ်လို့ထင်တယ်ဟုတ်အမအနေနဲ့နောက်ထပ်ဟိုသွားကျင်ပြီးတော့မသွားဖြစ်သေးတဲ့ခီးစဉ်တွေဆိုတော့ဘယ်ခီးစဉ်တွေရှိလဲမှာအမဒီပြည်တွင်းထဲမှာဆိုရင်တော့အမကော့တောင်းအိမ်နာကိုပတ်ပတ်ပြီးကြံခဲ့တာမြေကိုရောက်တဲ့နှစ်ခေါက်အိမ်နှစ်ခေါက်ကော့တောင်းထိမရောက်ဘူးကြံခဲ့တယ်အဲ့ကော့တောင်းကြံသေးတယ်နောက်တစ်ခါမိုးကုတ်အိမ်နာလေးကိုကွေ့ပတ်ပြီးကြံခဲ့တယ်မိုးကုတ်အိမ်နဲ့နေရာတော့အမဒီသွားဖို့ရှိသေးတယ်ပေါ့နော်ဒီပြည်တွင်းထဲမှာဆုံလို့ရှိရင်တော့ပြည်ပမှာဆိုရင်တော့အမအခုသွားချင်နေတဲ့အရင်နဲ့ယူရိုကိုရင်းသွားဖို့မှာလုပ်ထားတယ်အဲ့ review လဲရေးဖို့အရင်ရေးချင်တာပေါ့ယူရိုအကြောင်းလေအဲ့ဒါနဲ့ရေးဖို့တော့လုပ်နေသေးတယ်မသွားဖြစ်သေးဘူးပေါ့ဟာဒီနောက်ပိုင်းအတော်အတွင်းမှာပေါ့နော်လူတွေကလည်းတော်တော်များခီးသွွာလာကြတယ်ဒီလိုခီးသွွာတွေများလာတဲ့အပေါ်မှာရောအမရဲ့အမြင်လေးကိုပြောပြပေးပါဦးရှင်ခီးသွွာများလာတာဆိုတာဟိုခီးသွွာမှုများလာတယ်ပေါ့နော်အဲ့ဒါကတော့ဖွံ့ဖြိုးတိုးတက်လာတာလို့မှထင်နေသေးတာအရင်တော့ဆိုရင်သူတို့မသွွာတတ်မလားတကြတဲ့အတွက်ကြောင့်ဟိုဖျားဖူးကားတွေလူသွွာလာရှိတယ်နိုင်မဆက်သွေးရေးခက်ခဲတယ်အခုလူတိုင်းကအမြင်ကျေလာတယ်အမြင်ကျေလာပြီဆိုလူငယ်လူကြီးကုန်လုံးကကိုယ့်ဘာသာကိုစီစဉ်ပြီးသွားတတ်နေကြတယ်ပြီးရင် internet ဒီ network အဲ့ဒါလည်းအရင်ကျပြန်လာတယ်လीအကုန်လုံးကအခုထားပဲလှုပ်လို့ booking တို့ကောင်ကမလို့အကုန်လုံးအဲ့ဒါကြီးလွယ်ကူနေတယ်လွယ်ကူနေကြောင့်တို့လူတိုင်းတော်တော်များလည်းဒီဟိုဟာ internet ကိုတော်တော်သုံးပြတတ်ကြတယ်သွားတတ်တယ်ပြီးရင် map တွေကလည်းပေါ်လာတယ်အဲ့တွန်းကြောင့်တော်တော်အော်ပါပေါ့နော်ခီးသွားတာတွင်ကျဲလာတယ်ပေါ့နော်အဲ့လိုလူငယ်တွေဆိုလို့ရှိရင်လည်းပို့ဆိုလေလူငယ်တွေဆိုလို့ရှိရင်တို့အုပ်စုလိုက်တွေဖွဲ့တယ် group တွေဖွဲ့တယ်တိုးတွေနဲ့တိတ်မသွားချင်ကြတော့လीတို့ကအဲ့လိုပုံစံတော့ဖြစ်လာတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုလူငယ်တွေဆိုလို့ရှိရင်လည်း budget တိုးတွေတို့အဲ့လိုမျိုးလေး budget တိုးတွေဆွဲကြတယ်ပြီးတော့လူတွေအကုန်လုံးကလည်းနည်းနည်းဟိုအသိပညာရောပါအရင်ဖွံ့ဖြိုးတိုးတက်လာရင်လို့ခေါ်မှာပေါ့နော်အတီးစားစူးစမ်းလေးလောက်ပေါ့စူးစမ်းလေးလောက်မှုလည်းများလာတယ်ဟုတ်တယ်ပြန်အဲ့အဓိကအဲ့ blogger တွေပေါ်လာတာလည်းပါတယ်သူတို့တွေရဲ့ instruction တွေရေးကြတယ်နေရာတစ်တည်သွားရဆိုရင်သူတို့ရဲ့အဲ့ဟာလေးတွေဖတ်ဖတ်ပြီးတော့သွားလာကြတာဖြစ်လာတယ်เนาะဟုတ်ကဲ့အရင်ကဆိုဖျားဘူးခီးစင်တွေထွက်ကြတာများတယ်အခုနောက်ပိုင်းတော့ဒီရှုခင်းကြည့်လို့ရတဲ့နေရာလေးတောင်တက်တာတွေဒါမျိုးတွေပိုပြီးများလာတယ်ဟုတ်တယ် hiking တို့ trekking တို့အရင်အခုမြန်မာလူမျိုးတွေကြိုက်လာကြတယ်တခြားနိုင်ငံတွေကိုအမခီးသွားတဲ့အခါမှာပေါ့နော်တွေ့ခဲ့တဲ့တွေ့ကြုံမှုသူတားလေးနဲ့ကိုယ်နိုင်ငံနဲ့ရှင်လို့ရှင်အမအနေနဲ့ဘယ်ဟာလေးကြီးကွာခြားချက်ရှိရလို့ထင်ပါလဲရှိလာရတော့အများကြီးပဲအမားတို့နိုင်ငံနဲ့တကယ်တမ်းဆိုရင်တော့အမားတို့နိုင်ငံမှာကသူတို့အဓိကအသွင်မဲ့ဆိုဘန်ကောက်တို့ဗီယက်နမ်တို့လောက်တိတဲ့နိုင်ငံနဲ့ပဲရှင်မယ်ဆိုရင်တော့အမားတို့နိုင်ငံမှာကျွန်းစုဆိုလို့ရှင်တကယ်ကိုလှအောင်ဟုတ်ကဲ့ပါ။ဟိုနောက်တခြားမျိုးတော့ခွင်ရင်ကြည်ကျွန်းခွင်ရင်ကြည်ကျွန်းဆိုအရန်ကိုလှတဲ့ကျွန်းစုမျိုးဒါပေမဲ့သူတို့နိုင်ငံမှာရှိတယ်ဆိုမှဘန်ကောက်လိုနေရာမျိုးဆိုရင်ဖူခတ်သူတို့ဒါပေမဲ့အဲ့ဒီနေရာရဲ့ဖူခတ်ကိုအရန်ကြီးကိုသူတို့အကြီးဖြစ်သွားအောင်လို့သူတို့ကအရင်သူတို့ creation တွေ create တွေလုပ်နိုင်တယ်အမားတို့နေရာမှာအဲ့လိုမလုပ်နိုင်ဘူးအဲ့လုံးဝကွာခြားချက်အမား modis ကိုကြည့်မယ်ဆိုလို့ရှင်လည်းအရန်လူတွေစိတ်ဝင်စားတယ်အမားတို့ဒီပြည်တွင်းမှာဆိုလို့ရှင်ငပလီနဲ့ချောင်းသာဖဲသွားမှာဆိုလူတိုင်းငပလီသွားတယ်လို့ပေါ့တကယ်လို့မှသူတို့ကမြေကျွန်းစုနဲ့ဘန်ကောက်မှာရှိဖူခတ်ဖဲသွားလို့ဖူခတ်ဖဲသွားချင်ကြတယ်လေအဲ့လိုပုံစံဖြစ်သွားအမှန်တော့တကယ်တမ်းအမားတို့ရှိရာပို့ပြီးတော့တဘာဝအလားတရားရှိတာနဲ့သူတို့လိုမျိုးအဲ့လိုမျိုး creation မလုပ်နိုင်ဘူးမဖန်တီးနိုင်ဘူးအဲ့အားနဲ့ချက်တွေရှိနေတယ်ချင်းတောင်လိုနေရာမျိုးဆိုရင်သူတို့ရှိမှမရှိဘူး။ဘန်ကောက်လိုနေရာမျိုးဆိုတောက်တက်ချင်းတဲ့ hiking ဆိုရှားပါလို့နေလေ။အမားတို့ရှိမှဆိုရင်အဲ့ချင်းတောင်တက်မလား။နောက်တစ်ခါဒီဇွဲကပင်တို့အဲ့လိုတောင်တွေရှိတယ်အများကြီးပဲလေ။တန်တန်နဲ့သူတို့ရှိမှအဲ့လိုမျိုးလေး။ဘန်ကောက်ကြီးမှာလည်းပြသရည်တော့အများကြီးပဲနော်။ဒီကိစ္စကတော့ကုန်မအောင်မဟုတ်ဘူး။မကုန်ဘူး။အတစ်တစ်တည်းလည်းအများကြီးထထထွက်လာရှိရလေ။ဟုတ်မြန်မာနိုင်ငံရဲ့ခီးသွွားလုပ်ငန်းကိုတိုးတက်အောင်ဆိုရင်ဘယ်နေရာနေစပြီးတော့ပြင်သင့်တယ်လို့ထင်ပါလဲ။အမားမြင်အမားမြင်နေဆိုတော့အဓိကတော့တိုးတွေပေါ့နော်။တိုးလုတ်တဲ့သူတွေဟာအဓိကအနေနဲ့ဆိုလို့ရှင်တော့တို့12%တိုးတွေကိုအခုဆိုတည်ရတိုင်းပဲလေအများကြီးပဲအဲဟိုမှာဖြစ်နေတဲ့အချိန်မှာသူခန္ဓာနဲ့သူပေါ့နော်သူစီကန်းရှိရှိလေးတွေနောက်တစ်ခါကျလို့ရှင်အဲ့လိုမျိုးဟိုငါသွားရရင်ပြီးရောဆိုတဲ့ပုံစံမျိုးတွေနဲ့အောက်ဈေးတွေနဲ့မသွားဘူးဟုတ်ကဲ့ပါအရင်အောက်ဈေးနဲ့သွားလို့ရှင်မြန်မာပြည်ကအရင်ကိုရိုးကြအောင်ပါလေသိရမလားသူအတိုင်းအတာလေးတစ်ခုနဲ့အဓိကမင်းကအဲ့လိုသွားတဲ့နေသေးလားစီအဓိကတော့အဲ့ခီးသွွားလုပ်ငန်းတွေဖျားဖူးလုပ်ငန်းတွေ travel center တွေအဓိကစီကန်းရှိဖို့ပဲအရေးကြီးတာတရားနဲ့တော့ ethic ကလေးတွေနဲ့အညီပေါ့နော်အဲ့လိုလုပ်မယ်ဆိုလို့ရှိရင်ဒီမြန်မာခီးသွွားတိုးတက်လာမယ်နောက်တစ်ခုကကျတော့ဒီ data ဖွံ့ဖြိုးမှုတွေပေါ့ဟုတ်ကဲ့ပါမချင်းတောင်လိုနေရာမျိုးဆိုရင်အခုတော်တော်သိတာကြပြီအရင်တော့ဆိုအမားတို့မနစ်ကတော့တာနဲ့ဒီနေ့အချိန်တောင်မတူဘူးလို့ပြောတယ်လမ်းပန်းဆက်တော်ကြီးကအရင်ဆိုတယ်လမ်းပန်းဆက်တော်ကြီးတွေကြောင့်
နှောင်နေတယ်အမခေါရင်ကြည့်လို့နေရာမျိုးဆိုလို့ရှင်တကယ်တမ်းသွားနိုင်နိုင်ငံသားသားတွေအခုလောက်ဆိုသွားတင်နေဒါပေမဲ့နိုင်ငံသားသားတော့လို့မရတဲ့နေရာမျိုးဖြစ်နေတယ်သူ့နေရာသွားလို့မရဘူးပေါ့နော်ဟို flight မရှိတာတမျိုးအဲ့လောက်ကြီးခက်ခဲချမ်းတဲ့လမ်းမျိုးတွေじゃ safety မဖြစ်ဘူးလीโอเคအဲ့ဒါလေးတွေကိုနည်းနည်းအကုန်လုံးညှိနှိုင်းပြီးတော့ပေါ့နော်ပြင်ဆင်ရင်တော့တိုးတက်လာမှာပေါ့โอเคပါ